是啊，这，过来他妈，这都能叫个那乌家的狗没得干了，好点狗都没干了嘛。好，你们来几来几的？来，叫你娃娃，叫你娃娃。哎，叫你娃娃，哎，对没？光一一身的来的。这个了，我得考虑吧，喏。这个了，就说马来西亚喏，这又没哪呢，就那路。干哪路买的不？啊，哪里安的？三百块的奥拓会吗？没有。没得干的。哎，没得干的。要你装备就知道吗？现在哪有没得干的？没有，现在哪有没得干的？就那哪有的？就你们干不了的，哪现在哪没干了？老板，你哪不吧？老板，那哪不吧？没干了。哈哈哈！哈哈哈！啊？丢了皮带了？哎，别生气了，别生气了。啊？给中国三倍的金额呢？啊，一倍那边哇，利益哈？有。我要住吗？好嘞。啊，一倍那边哇，利益。啊。啊，现在没办法谈的嘞，没那办的呢，搞不了那么久呢。中国以前本来的搞不了，反正我得把啥子都灭了。我们要贵，就说了毕业了，没要，就说那年，这不六百多。哎，对，就吧，那考虑你那个六百拉不对吧？那这样了，白天一干天的。你看，别别个，那就听说了的。好了，啊，那就听说了。哦，四百，二十八个了。对，对，就吧。我的，以前好像没有，后来少点保护哈。哪有？考虑啊，就那三百个，考虑不能那么一三。一三。就澳门的啦。啊。一百多步的。Two three 吧。S C 考虑，哈。two three 吧，对吧？喏，没有，这边不摸，没有哈。three 二吗？不了，不了，别了，我。那过半年嘛，过来我现在抽哪呗？这朋友们呢？好的。派猪皮带呗，喏，派猪皮吧。今天老么老了？是猪皮吧？老来。那对，三百块多。那天谁让他们难弄了？三百多小包呢？六干那什么呀？可以啊，没烟搞呢，老可以。好了，我地方就南屋去，南屋来看不下去，好了。那我这边个。
ကူလာကောဒီကလာဖြစ်ပါလေဟုတ်ကဲ့ပါကူပြင်ရေးကြောင်ကြီးဟောလေအေးဆေးပဲပါလေပြာရရလောစစ်3ပါ3ပါညာတော်ရည်ရနိုင်တယ်ကောင်းလို့ရတယ်။အသေးကကြံကြီးကတော့ဂျွန်စောရဲ့ငယ်တဲ့ကိုမှန်သွားနော်။ဂျွန်စောကဒီညတော့တေးထွက်ကြမထင်တယ်ကွ။ကျွန်တော်ကငယ်တဲ့မှန်သွားတယ်နော်။အေးပါလို့ပြင်ရင်ကြောင်ရကျွန်တော်လည်းဖက်နေပွဲချုံးပါနော်။ဖက်နေပွဲ20လောက်ချုံးပါ။အဖေကချုံးနေတယ်။အော်ကလောက်တယ်။ပြင်းတော့ဒီကကောင်မလေးနဲ့နှာဦးသွားကြပြီးဗိတ်သထိုးတယ်နော်။ကောင်းပါလားခေါလိုက်အဝေးရရဟောဆောင်ရမြင်ငါတဲ့မတွေ့ပြီးကကြိုးလို့ပါတော့မပြောတော့ဘူးဟိုကဲကဲတူတာနာရီယာစီဟုတ်တယ်စစ်တီပါညောင်လုံးမရဘောစီရှိလားတဲ့လက်စွပ်တူနေဘောစီရှိပါတယ်နော်သူစစ်နေအဲ့ဒါတူနေဘောဒီကိုကျက်နေရှိပါရဲ့ဗျာနော်အဖောမှာကအဲ့လိုပတန်တို့ပြန်မစိုးလားအဲကိုတက်ရပတန်တို့ပြန်စိုးဖို့မလိုဘူးဗျာနော်ပတန်နဲ့ပေလာနဲ့တို့ရတော်တော်ကောင်းတယ်ဗျာခွနဲ့ပြင်ပါအောင်ပြန်ဖို့စိတ်ကူးမရှိသေးဘူးလားတဲ့တောင်ကပြန်နေတယ်ကိုကြီးဒါပေမဲ့ဒီမှာကျွန်တော်တို့ငါချင်းဝိုင်းရှိတော့ကျွန်တော်တို့အလောက်ပါနော်အလောက်ရှိနေတဲ့အတွက်မပြတ်မသေးပါဘူးဗျာဟုတ်ပါအနောက်ကြားလာပါ။ဟောကျွန်တော်တို့ကျတော့ဟိုဘောပြည်သူနေမိသားစုကမိုးဖလာမို့တော့ပတ်စံတော့ရှားမှာလေ။အမေ။အာရပါဘူး။ကိုမင်းတို့ကျတော့တရက်ကို350တော့တုံးနေတာ။သူတို့ကျတော့အဲ့လောတော့ကျွန်တော်ကြီးအကျွေးတော့ပတ်နေပါညာနော်။အေးစေဟုတ်။ဟာ။ဝေး။ဝေးလာရေဘို့။ရတယ်။ဒီရဒီရ။ဝေး။မမလာလေဟိုဟိုအဲ့ကျတော့ပြဲပြဲမြေရလားတက်ပြန်လာလိုက်မှာတာလေးရပြန်လာလားပြန်လာလားဟာမြေရခလေးရပြန်လာလားဟောတူပါယူလာဟောပြန်လာတော့နေနေပါငပိုင်မခတ်တော့ဘူးကွေနော်ငပိုင်ကလောလောဆယ်မှာသူ့ဘဝဘွဲလက်ရှိပြန်ငပိုင်သူ့မိမနဲ့တောင်းကူပါမယ်နော်ရှင်းနေတာတောင်းပါလေသူလည်းအခုတော့မတက်ဝဲရဲတိတ်မဆော့ပြတော့ဘူးဗျဟုတ်ဘူးဖိုက်စပါအဲခုနေဘေးဦးဘင်းဆိုကျွန်တော်ဆက်တယ်ဗျာခုနေဘေးအနိုင်တောင်းတာသူတို့မခတ်ဘူးဗျပါစားရကျွန်တော်နေတယ်ဗျာနော်ဒီနေ့ကတော့ပတန်းလဲဒီနေ့ကပတန်းနဲ့သားတော့ထင်ရတယ်ရှင်းနေကိုရှီဝင်နေတဲ့ဆယ်တာမြင်မကောင်းဘူးဗျာငါလောင်းလိုက်လို့ပြီဟုတ်တယ်ကိုမင်းရတယ်ကျွန်တော်တို့ကလောင်းလို့ထင်တယ်ကိုထူးတဲ့ကိုထူးရဲ့အရာတော့တော့ကုမာပဲလားတဲ့မေးနေတယ်ကိုထူးရဲ့အရာတော့တော့ကုမာပဲလားတဲ့ဟုတ်ပါဘူးဗျာဒီကလည်းဒီနေ့နေတော့မကြိုက်သေးလို့မပြန်သေးဘူးဒီကလည်းဒီနေ့နေတော့မကြိုက်သေးလို့မပြန်သေးတာတဲ့ကိုမင်းပြောပါတယ်ဟာလုံးမလောင်းလိုက်တာဒီများပွဲကိုပဇက်လေးဟုတ်တယ်ကိုကချွေးနေတယ်နေပြန်အဲ့မှာတော့မင်းသားကြီးပွဲစိုးမှုနေနော်မင်းသားကြီးအနိုင်ပွဲကြီးများနေတယ်ကျွန်တော်မနေ့ပြန်ညမှာလဲကျွန်တော်အပွဲဘေးကြီးတော့လုံးမှာပြန်နော်အပတ်နဲ့အထောနဲ့မင်းသားကြီးနဲ့ကောင်းကောင်းနဲ့ပွဲရှိပါရယ်နော်တက်တယ်โอเคအကျေစုလိုက်ကျွန်တော်နေပြေးရလားစုလိုက်ဘာတို့ကလိုက်မလို့ဖြစ်ရယ်ဟုတ်တယ်ကိုမင်းလောင်းလို့ချုံထားကွေကိုမန်တက်တယ်ဟုတ်တယ်ကဲတယ်မေဟာခွေမိကံမလို့မင်းတော့ဟာမတ်တက်ပါရဲ့
မနေ့ကစောရင်ဒီနေ့ဘွယ်ဆုံးသွားတယ်ဗျနော်ဒီနေ့ဘွယ်အဲဒါကျွန်တော်ကဘေးကြီးမရလိုက်လို့ဘေးကြီးရရင်ဒါဆုံးမှာတချို့လူတွေဘေးကြီးရရလို့ပြောနော်ကျွန်တော်တော့မရလိုက်ဘူးလေကြီးလေတွေတော့ဆုံးသွားတယ်โอเคပါကုမိုးဆိုရင်မင်္ဂလာပါကိုဒီရပိုင်းနဲ့လိုက်ရသိမ့်မလွင့်ပြတော့ဗျနော်ဒါဝင်လာချင်းကြီးဘယ်လိုလဲဖြစ်သေးလားမဖြစ်တော့ဘူးလားကြည့်အောင်လွတ်မေးရပါဒါချင်းလေဆိုတော့အကိုမင်းကြီးတို့ဘယ်ညခင်မှာနော်ည9နာရီ7နာရီလောက်မှဟိုကျွန်တော်တို့ပြေးတော့မလို့ဘူးမြတ်ဟိုခိုင်းရပြေးလွင့်လိမ့်မယ်နော်ပိုက်ချုပ်ချင်းကျင်းတို့ဟုတ်တယ်အကိုပတန်တော့ဒါဟိုဝါသနာချင်းကြီးကိုရသဆုံးပြေးဆွနေတယ်ကလားမှာနော်ပတန်တော့ကိုမင်းတို့ပေါ့အစေးဆိုင်ကွာရှင်းပါပဲရှင်းပါပဲအတူကောဟာခေါ်လို့ခေါ်လို့ဘာလို့လဲအဲ့ဒီမှာငါတို့ဘယ်တော့ကုန်းလုံးဝိုင်းနေတာသိပြီကိုမင်းရဲ့သတိရတယ်အော်ကိုမင်းလည်းအပင်းနေတယ်အရင်မင်းမော်လည်းသတိရတယ်ဟာဘာစကားကြီးတော့ငါတို့ကတော့ဆက်လိုက်ကိုမင်းလည်းဟုတ်တယ်ကိုမင်းဟိုကလာလို့ကိုမင်းကပတန်းကိုစိတ်ညာနေပြီနော်ပတန်းနဲ့ကိုမင်းနဲ့တွဲခိုင်းပတန်းအချုံးနဲ့ခိုင်းပတန်းခတ်တဲ့ဘွဲဟိုဘက်ကပြန်လာရင်ပတန်းနိုင်ပြန်တယ်ဒီဘက်ကလာဂျိုဆုံးကတူဝမ်းပေးရလားမဟုတ်ဘူးမန္တရစ်ပါပြန်တော့မာဇင်မကတက်တူကြီးလိုက်ပါအဲ7ပါအဲ7မှာဟုတ်လောက်ပါနဲ့ဗျာ7 8ပါဟေးဆာမေဟေးဆေးပြမှာဗျာကိုမေချက်လည်းမဖြစ်ရတော့လားဟုတ်တယ်ကိုပတာတော့လိုပါပဲဒါသူကတော့ပတန်ကတော့သူ့ရဲ့မေဂျာပါနော်ပတန်ကတော့ဒါဝါလနာချင်းမျိုးရှေခုံရည်လည်းပေးတယ်ဆက်လွှတ်ချရလည်းပေးတယ်တို့ပြွှွှင်ရည်လည်းပေးတယ်ဝန်းနေရည်လည်းပေးတယ်နော်ပတန်သူကလည်းရတတ်တယ်မျိုးပါဟုတ်တယ်ကိုမင်းကဒီလိုရှင်းပွဲတရားပွဲလောင်းတော့ချုံပြီးတော့သူကကိုယ်တိုင်နဲ့ဟိုပြန်စော်နေရတော့အကြည့်တန်ဆက်နေရ။ဟာ။ဒါဘယ်ကြရလဲမသာဘူးဆိုတော့ပါတယ်။အေးကြီးပါအေးကြီးပါဘူးကွာ။ဟုတ်ပါဘူး။ဟိုဘယ်ရတော့လဲ။ရာအောင်ဘယ်လဲ။နေရတော့လည်းနေရမှာဒီရပါသေးတယ်။ဟာ။မမမရောက်လိုက်မ။ဘာကောင်းရမှာကြောင့်။ကြည့်တယ်မလားကြည့်လား။အခွေချင်းနေလား။ဘာမှမလဲကျင်းလို့လည်းပါတယ်။တည်နေတော့တော့။ဟေး။လွတ်ပြန်လား။ดูชินฮะเอ้ยไปแล้วครับอ๋อมึงอ่ะป่วยไล่ไม่เลยนี่ป่ะแกขึ้นมาแล้วเดี๋ยวเล่นอ๋อเบรดูไปได้ล่ะเบรดูโอเคพี่จีตายก็มิ้นป่วยกระเจ็ดนี้เนี่ย2ตีนสู้แล้วช่วยไล่กันกูชาก็ช่วยเนี่ยกูโอเค2ตีนมันเหนื่อยอยู่เลยกูป่วยนะป่วยไหนอ่ะทีนี้ชาเผ่าออกซะเออมิ้นนายเนี่ยอัถอบัดป่วยอ่ะขำมาหมองนี่ดิလောစင်မှာလက်ရှိမှာအရင်ပွဲရမင်းသားကြီးကလောစင်မှာထိုင်းမှာဖြစ်တယ်နော်9ပြည့်နှစ်ကောအခုဒီက18ကွာခွေဒီအားရကစားအားရတော်တော်တော့ကောင်းလာပြီဗျာဘက်က18ဒါပေမဲ့ဒီပွဲကတော့အဘက်နဲ့အထောစားရပေါ့ဖို့မလိုဘူးပြန်နော်ကောင်းပြီမင်းသားရောင်းနေမှုလို့လေဒုက္ခရောက်ပြီရောက်ပြီเสยดิเว้ยละเมนไนท์ก็ตลอดย้อนมาเนาะดิเว้ยละ50 50บ่รู้ขึ้นเลยจ้ะให้หยอดเนเน่ตามมาขึ้นเลยจนอืมเลยไนท์ไปประสนน่ะโชว์ชื่อไม่เอาเนี่ยสุดๆโดนอ่ะฮะโหยอะไรเอ้าว่างะจ๊ะงะจ๊ะจนนี่วันก็บอกนี่พ้มหมองมีพ้มหมองมีแค่แต่บวยดิแล้วไม่เล่นมาเนี่ยแหละ
မကြည့်ရလို့ပါတဲ့ညာမလေကျေးဇူးပါတဲ့ငါထဲပွေတယ်အဲ့ဒါပဲ2000တော့ခက်လေတသိန်း2သိန်းကြီးနေတယ်ဘာတသိန်းများဘောလဲပြရအောင်ပြရစေပြရအောင်ဘုံမော်မလေးတထောင်တသိန်းနဲ့ဆမညစ်ကြတာအာဘယ်လိုဒီလိုတောင်းပြေးပြရအောင်မင်းကိုပြစ်မလို့မာလက်အိတ်ဖြစ်သွားပြီနော်ဟုတ်တယ်ကိုအထွန်းနဲ့အဘက်ကိုစားပြပေါ့ဖို့မလွယ်ဘူးကြနော်ဒီမရှိရလားခိုင်းမှာအဲ့မဲ့ဆောက်ယူရပြန်လေးဘာလို့မရှိဘူးလဲဟောလိုင်းမမကြီးဘယ်လိုလုပ်နေလို့လဲလိုင်းမအဲ့ဒါလေးကဘယ်လိုလဲဆိုတာဘယ်လိုလဲဟောပြောလို့ရတာဟဲ့ကောင်းရပါဘုရားအေးလက်ပေါင်ဟုတ်တယ်ခင်တော့မလို့ကြနော်ကိုမောင်ကိုကမ္ဘာဝေရေဘာဖြစ်လဲဆိုတော့မင်းသားကြီးတို့ကလက်ရှိမှာထိုင်းမှာတော့9မိနစ်မှာစပစ်တွေရောတိုက်ဖန်အားတွေရောတက်ရှင်တော့တော်တော်ကောင်းတဲ့ကားမှာဖြစ်တယ်နော်မင်းသားကြီးတော်တော်အတွက်တော်တော်ညီရဲ့ဗျနိုင်ဝဘောဟုတ်ကဲ့ပါကုသိုလ်လေးဗမာနာလို့ပြောတော့ဖတ်နေပါလေသားကြီးလေကျွန်တော်ကျွန်တော်မင်းမကွေတဲ့ဘူးမင်းသားနေတဲ့တို့ပဲကျွန်တော်ဟုတ်တယ်ကွေကိုတို့ကတော့ဒါကသူကအမရင်တော့အဲ့လိုပဲနော်စိတ်ပါလက်ပါနဲ့ก็ไม่ได้อยู่แล้วอาญาปายอยู่แล้วได้หัวมั้ยอ
ဒီကကိုယ်တွေမေးလိုက်ပါနော那猪吗哎呀哎呀秦总秦总呀带球带球我那好了吧带着热带出去好了吧好了我老子没那个钱我也不吸毒了那吸引玻璃吧我现在我这个修法也是什么没完什么真正的不容忙给你外边呢怎么了ညာတံဘယ်ကောင်းဆုံးခြူသားရဲ့ပွဲရှိရနော်သူဖားလားမသိကြားလားမသိပဲလေတော့သူကချက်ပြောင်ဘယ်ထိုးနဲ့ပေးတာနော်ဟဲ့လို့ပေးတာဗောဘယ်ကအဲ့ဒါလေးနဲ့ပေးရတာဘယ်ရောက်ဆက်ရမယ့်ဆက်ရတယ်ဆက်ရတယ်ဟာဆက်ရတယ်လို့မှတရားเดี๋ยวหลูน้ําเลยแล้วก่อนนี่ไม่เยอะอยู่น้ําเลยล่ะเป็นขาดูมากเลยเอ๊ะเมซอจองนี่งาเมบาลอนเอ๊ะบาลอนนี่ไอ้เนี่ยงาเดี๋ยวจะไปมาตายอยู่เหมือนกันนี่ก็ล่ะงาบาลอนด้วยเอ้ยเซ่พอละอย่าเซ่ว่ะเออบดุเนี่ยเลยสอไม่ติดกูเนาะไอ้เนี่ยเนี่ยกูไม่อ่ะจะเปลี่ยนอย่ารู้เนี่ยเนี่ยป้วนน่ะจะเปลี่ยนตูวันไปจ้ะเนาะกูไม่อ่ะเบยทูเนี่ยตูป่วยมาพี่บาเลยกูดีป่วยได้ยังเสร็จดิชูตาป่วยหล่นไปบาโอเคบาหล่นมาเนาะชูตาป่วยดีป่วยไปชูตาป่วยชื่อเลยเอ๊ะเฮ้ยอ่ะเฮ้ยแค่ฮอปไวท์ขึ้นไหลเนาะอ่าไปแล้วแล้วเนี่ยเอ๊ะแล้วแล้วล่ะฮอปไวท์มาเอ๊ะแล้วล่ะเดี๋ยวดีนะมันเนี่ยกูโยกีกูอ้าจะเข้าแล้วไกลไว้ดีป้าพบป่วยมาใจใจดูคนนี้ขอได้ดูคนนี้รอได้ตามมาได้ไอ้ขอหมดแล้วก็ได้ดูขอหมดได้ดูวุ้ยเนาะได้ดูขอหมดเดี๋ยวมาไปไอ้จ๋าล่ะห้องมาแซ่อ่ะลงนี่อยู่ควายโอ้ควายเฮาบ่เฮ้ย
哦，嘿，拜拜。啊！干完了。就是说，这实力的拼呢，那保安也怪强的个。啊！好嘞，好嘞，三位，好嘞，三位。对。明天没回，那明天一路啊，明天电话听那边。不挂了，明天没有去吧？就是因为来二嘛。我挂你不要弄了。我挂了，妈的，我拉过鱼啊，我拉过虾娃子，我拉过虾娃子。这一拍吧，我没听到你。哎，谁？他？这把鱼你抽不了了，我也在抽了。我看到那边见我。我也在抽啊。哎，我有点想我。你记住了，我帮你。我把安弟娘们帮你。啊？我把这对面的，你俩都来接我看。对，那不？我把安弟娘们帮你。你啥人啊？刘云啊？哎，为啥你光我看？哎嘛，这对面的。哦，就多嘞，俺们还没有事了不？哎，那么没加加的了，那几毛加完了。哇，追那边吗？哎，这边的。哦，加的，哦。对，那边嘛，对不对？不能 CBG 的，好不好？好的吧？好的。关键吧。啊！那边怪吗？要不然，要不然，你别说，你看，有这边，俺老公没抓了。你别说你们家的八卦了。哇！
啊，没有嘛，就说也。我是从哪里来的？我从哪？从哪？哪把路啊？你哎，你别。外面你压的，我那都想嘛呀。你也压的。啊，没得管了。哎呀，我那最贵吗？过头我们在哪那边？过头了，你那边没改运动吗？没变你了，喏。过头就那外面没变喏。嗯。啊，轮过头哦，今天哇，外地啊，这外地啊，鸡没搞喏，轮过头这鸡嘛没被收了，对吧嘞？收。收了没有？鸡啊没有？收。哎呀，收收，都我们老点，越南不了的。好怪吗？好的，狗都没变你了，你都没改运动吧？喏。你自己变的吗？哎呀，怪啊，把别人自己变的。哈哈哈！哈，可能没原谅我变的了。嗯。是啊是啊。不让我记啊。哎。改狗改。太多了，都得买个白裤呢。哎，这个要不你，这个你让你考虑，是不白说，凉啊都凉了都，我都心里都。哈哈，大美女啊！我年轻都年轻。快帮忙嘞！哎，过来，这边，进来进来，那个不都？快帮忙嘞！这匕首多少百元咯？对，你不要了，伢单排高中就他也不会来个喏。我们要了二零年个，这边排出来多还不一样喏。哥们，哥们，不要别来了，来，哥们。看那里边，那哥们也不会别来了，别来了，不丢别。给，我们也不会了，七八元喽。啊，我们也穷没有人来，没来嘛的，八一点。对，我们也不会六元喽。伢当白光中，就他也不会打鱼。